မင်္ဂလာပါရှင် CSH Computer Channel မှာကြိုဆိုပါရစေ။ဒီနေ့မိတ်ဆွေတို့ကိုပြောပြမယ့်အကြောင်းအရာကတော့ PHP Web Developer ထဲမှာရှိတဲ့သင်ကြားမှုအပိုင်းပေါ့နော် Web Developer နဲ့ HTML နဲ့ဆက်စပ်မှုအကြောင်းကိုပြောပြမှာဖြစ်ပါတယ်။အဲ့တော့ပထမဦးဆုံးကျွန်တော်မိတ်ဆွေတို့အနေနဲ့ဒီ XAMPP ဆိုတဲ့ software ထဲမှာရှိတဲ့ XAMPP ဆိုတဲ့ application ကိုဖွင့်ထားပေးဖို့လိုအပ်ပါတယ်။ဒီ XAMPP software မရှိဘူးဆိုရင်တော့ internet ကနေအလွယ်တကူ download ချလို့ရပါတယ်နော်။ဒီ XAMPP software ကိုသုံးမယ်ဆိုရင်တော့ဒီ XAMPP ထဲကိုဝင်ပြီးတော့အပေါ်က3ခုကိုstep button လေးနှိပ်ပေးပြီးတော့လိုအပ်ပါတယ်။ဒီလိုမျိုးဖွင့်ပြီးမှ XAMPP ဆိုတဲ့ software ကသုံးလို့ရပါမယ်နော်။အဲ့တော့ XAMPP ဆိုတဲ့ software တွေကိုသွားခြင်းနဲ့ဆိုရင်ပထမဦးဆုံးတက်ခုအနေနဲ့ဘယ်လိုသွားမလဲဆို LOCAN HOST local_php_my_admin လို့ဝင်ပေးလိုက်ပါတယ်။အဲ့တော့ XAMPP software တာသုံးလို့ရခဲ့တယ်မှန်နေဆိုရင်ဒီ region ကြလာပါမယ်နော်။အဲ့တော့ဒီ XAMPP ဆိုတဲ့ software ထဲမှာဘာတွေထည့်လို့ရတာလဲဆိုလို့ရှိရင် HTML တွေရဲ့နောက်တစ်ခုကကြတော့ MySQL SQL server တွေရဲ့ဒီမှာတည်ဆောက်တယ်နော်။သူရဲ့ web developer ရဲ့အဓိကလုပ်ဆောင်ချက်က HTML နဲ့မှာရေးထားတဲ့ code တွေကို PHP method နဲ့တည်ပြီးတော့ဒီ MySQL ဆိုတဲ့ database တွေကိုသွားထည့်ခြင်းဖြစ်ပါတယ်။အဲ့တော့ထည့်တယ်လို့ပြောဖို့စာအတွက်ကျွန်တော်တို့ကကနဦးအနေနဲ့ဒီ MySQL ထဲမှာ database တစ်ခုတည်ဆောက်ထားဖို့လိုအပ်ပါတယ်နော်။ database တစ်ခုတည်ဆောက်မှာဖြစ်တဲ့အတွက် database တစ်ခုစတင်တည်ဆောက်လိုက်ပါမယ်။အဲ့ဒီမှာမှ online shopping ပေါ့နော်ဒါ database name ကြိုက်တဲ့နာမည်ပေးလို့ရပါတယ်။ online shopping online shopping ဆို database name တစ်ခုပေးလိုက်ပါတယ် create နော်အဲ့ဒီထဲမှာမှအဲ့ဒီ data online shopping ဆိုတဲ့ database ထဲမှာဘာတည်ဆောက်မှာလဲဆိုလို့ရှိရင်ဒီလိုမျိုး table လေးတစ်ခုတည်ဆောက်ခြင်းနော် table လေးတစ်ခုတည်ဆောက်ခြင်းနော်အဲ့ဒီထဲမှာမှ table ထဲမှာမှitem name တို့ item ID တို့ image တို့ price တို့ quantity တို့ color တို့ပါမှာပေါ့နော်အဲ့ဒီဟာလေးပါနေတာဖြစ်တဲ့ဒီမှာအဓိကဒီမှာပြောချင်တဲ့ message က image ထည့်ပုံထည့်နည်းပေါ့ကျန်တဲ့ဟာတွေကတော့အခြေခံသဘောတရားအနေနဲ့တည်ပြီးသားဖြစ်ကောင်းဖြစ်မယ်မတည်ဘူးဆိုလည်းဒီမှာအစားဆုံးလေ့လာသွားလို့ရတယ်နော်အဲ့တော့ဒီမှာ image ပါတယ်ပေါ့နော် item ဘယ်နှခုလဲ1ခု2ခု3ခု4ခု5ခု6ခု item 6ခုနဲ့ပတ်သက်လို့ table တစ်ခုတည်ဆောက်မယ်နော်table တစ်ခုတည်ဆောက်မှာဖြစ်တဲ့အတွက်ဒါကြီးကိုအဲ့ဒီရဲ့ table ကြီးကိုitem လို့သုံးလိုက်မယ်နော် online shopping ဆိုတဲ့ database ထဲမှာ item ဆိုတဲ့ table လေးတစ်ခုတည်ဆောက်လိုက်တာပါ fee ကဘယ်နှခုရှိမလဲ6ခုရှိမယ်ပြီးဆို go တစ်ချက်နေလိုက်နော်အဲ့ဆိုဒီလိုမျိုးတည်ဆောက်လို့ရတဲ့ region ကြီးကြလာတာပါလိမ့်မယ်အဲ့ဒီထဲမှာမှ item ရဲ့ column နာမည်တွေပေးရမှာပေါ့နော်အဲ့ဒီထဲမှာမှ item ID ကိုပေးခြင်းတဲ့အကြောင်းစပေချားလို့မရပါဘူးမဖြစ်မနေစပေချားမယ်ဆိုဒီထဲမှာတော့လုပ်လို့ရတယ် PHP code တွေနဲ့ချိန်တဲ့အခါမှာနည်းနည်းလေး error ရှိပါတယ်အဲ့တော့ဖြစ်နိုင်မယ်ဆိုရင်တန်းပြီးတော့ပူးပေးပါကိုအတိအကျပေးလို့ရတယ်ကိုပေးခြင်းတဲ့သင်္ကေတပေးလို့ရတယ်ဒါပေမဲ့ speed တော့မချနဲ့စကားစုနှစ်စုကိုသုံးနေတာဆိုဂျားထဲမှာunderscore လေးခံပြီးမှ ID အဲ့ဒါမို့သုံးရင်လည်းသုံးပြီတကယ်လို့ပူးရေးရင်လည်းရေးပေါ့အဆင်ပြေသလိုသုံးပြီးလို့ရပါတယ် fee name မှာကန့်သက်ချက်ကအဓိကစပေချလို့မရဘူးเนาะဒီ item ID ထဲမှာဘာတွေပါမလဲကဏ္ဍတွေပဲပါမှာဖြစ်တဲ့အတွက် data type အမျိုးအစားမှာ int ရွေးပေးရပါမယ်အဲ့တော့ table တစ်ခုဒီ table ရဲ့အဓိက essential fee တစ်ခုအနေနဲ့ချိန်ချင်တာဖြစ်တဲ့အတွက်လုံးဝတူတာတိုက်တာမရှိတဲ့အပိုင်းအရာကို primary key တစ်ခုထားပေးရပါတယ်ဒါမှဒီ table ထဲမှာရှိရဲ့ item number 1ဆို1 2ဆို2ဆိုပြီး item number မထက်မှာလူတွေအနေနဲ့ပြောမယ်ဆိုလို့ရှိရင်မှတ်ပုံတင်နံပါတ်ဒီလူအနေနဲ့ပြောမယ်ဆိုအဲ့ဒါကလူတွေ ID ပဲ primary key ထားပေးလို့ရတဲ့အကြောင်းအရာနာမည် name တွေကတူတာတိုက်တာရှိနိုင်တယ်ဒီ ID ကကြောင့်တူတာတိုက်တာမရှိတဲ့ဟာကိုပဲပေးရတာဖြစ်တဲ့အတွက်ဒီ item ID ကို primary key ထားပါတယ်တစ်နှစ်ခါသွင်းတာလက်မခံအောင်လို့เนาะ data item repeat နဲ့မထက်အောင်အတွက် primary key ထားပေးရပါတယ်เนาะဒီနားလေးမှာindex ထားပေးတယ်နောက်တစ်ခုကဒီမှာ primary key ထားပေးတယ်နောက်တစ်ခုကကြာကိုယ့်ဘာသာကို data entry ရိုက်ထည့်တဲ့အခါမှာအမှားများမှာဆိုတဲ့အတွက်တကယ်အပြင်ကနေ data သွင်းတဲ့အခါမှာ ID မထည့်ဘဲနဲ့ auto တိုးသွားရင်တာဖြစ်တဲ့အတွက်နားမှာ AI ဆိုတာကိုအမှန်ကြီးချစ်ခဲ့ပါ auto increment လေးဖန်တီးပေးထားခဲ့ပါနောက်တစ်ခုကကြတော့ item name item name ကကြဘာကြီးလာမှာစာသားကြီးလာမှာဖြစ်တဲ့အတွက်ဒီမှာ data တိုင်းအမျိုးအစားဒီဘာချလို့ထားပေးရပါတယ်နော်ဘာချမှာစလုံး length ဘယ်လောက်ထားမှာလဲ30ပေါ့ A တွေ B တွေအဲ့ဒါမို့ပြောစကားစုကိုရေးရမအောင်တော့စလုံးကိုရေးတာစပေ့ဒီလဲတစ်လုံးအနေနဲ့ယူစမယ်အဲ့တော့ item name တွေပေးတဲ့အခါမှာအလွန်ဆုံးအများဆုံးရှိနိုင်တဲ့ length ပမာဏကိုမှန်းပြီးတော့ထားရပါတယ်နော်ဒီမှာတအားကြီးဘာချလို့ပြလိုက်ရင်ဆိုသူ့ရဲ့ origin တွေက255လုံးထိရှိပါတယ်255လုံးထိမသုံးဘဲနဲ့မလိုဘဲနဲ့ဆိုလို့ရှိရင်တော့30လောက်ပဲထားပြီးရင်အဆင်ပြေပါတယ်နောက်တစ်ခုကကြာ item name ပြီးတော့ပါ image လာပါမယ်နော်ဒီမှာအဓိကပြောရင်ဒါဒီ image ကိုပြောရင်နော် image နော် image ကကြာဘာတွေလာမှာလဲC တဲ့က
ဘယ် file တွေကဘာ file လို့ညွှန်းညင်တာဖြစ်တဲ့အတွက်သူဒီလဲစာသားတွေပဲလာမှာဖြစ်တဲ့အတွက်ဘာချာ type ပဲထားပါတယ်နော်ပုံကဘယ်နာလေးမှရှိမလား CD ထဲမှာရှိတဲ့ image folder တွေက 1.jpg ကိုလိုချင်တာအဲ့ဒါတွေစာသားတွေလေစာသားတွေကိုပြောချင်တာဖြစ်တဲ့အတွက် length ကိုရေးဖို့အတွက်ဘာချာပဲထားပါတယ်စလုံးလဲနေ30နော်အဲ့ဒါပြီးတော့ item ပြီးတော့ image ပြီးတော့ quantity price color နော် price ဈေးနှုန်း price price ဈေးနှုန်းဆိုတဲ့မှာ100ဆို100 1000ဆို1000ဒီတိုင်းပဲရေးမယ်ဆိုရင်တော့ integer ထားပေးရင်ရပြီမဟုတ်ဘဲနဲ့100ကျပ်တို့1000ကျပ်တို့အဲ့ဒါမို့နောက်ကcharacter စလုံးပါမယ်ဆိုတော့ဘာချာထားပေးသင့်ပါတယ်တကယ်လို့ဘာချာထားလိုက်လို့ရှိရင်ဘာဖြစ်မလဲဆိုတွက်ချက်မှုအပိုင်း total price ဘယ်လောက်ကြမလဲဆိုအဲ့ဒါမျိုးတော့တွက်လို့မရဘူးเนาะတွက်ချက်တာလုပ်ချင်တယ်ဆိုရင်တော့ integer ထားပေးမယ် integer လို့ထားလိုက်တာနဲ့တပြိုင်တည်းဘာထည့်လို့ရ100ကျပ်တို့200ကျပ်အဲ့ဒါမို့နောက်က character ကြီးတို့ထည့်လို့မရဘူး3သိန်းဆို3သိန်းတစ်ချက်ဆိုတစ်ချက်အဲ့ဒါမျိုးပဲထည့်ပြီးလို့ရပါတယ်ဒါကတော့ကိုလုံးမဲ့လုပ်ငန်း output ဖော်ပြမဲ့ flow ပေါ်မူတည်ပြီးစဉ်းစားထားပေးပါ100ကျပ်တို့200ကျပ်တို့ပေါ်ချင်တာဆိုရင်တော့ဒီမှာဘာချာထားသင့်တယ်ဘာချာထားခဲ့လို့ရှိရင် calculation လုပ်မရဘူးအဲ့ဒါလေးတော့တစ်ချက်ရှိမယ်နောက်တစ်ခုကကြတော့ quantity QTY ပေါ့နော်အရေးအတွက်ကိုပြောမယ်အရေးအတွက်ကကြတော့လေအဲ့တိုင်းပဲတစ်ခုတို့နှစ်ခုတို့ရေးချင်တာဆိုဘာချာပေါ့ဒါမှမဟုတ်1တို့2တို့ပဲရေးမယ်ဆို integer ထား integer မှာ length မလိုဘူးเนาะဘာချာမှာ length လိုပါတယ်နောက်တစ်ခုကကြ color ကြအနီအစိမ့်အဝါအပြာ character တွေရေးမှာဖြစ်တဲ့အတွက်ဘာချာအမျိုးအစားထားသင့်ပါတယ်အဲ့မှာစလုံးပေါင်းကလုံး20လောက်ပဲပေါင်းဖို့လိုအပ်တယ်ဆိုအလုံး20ပဲတိစောက်ပေးလိုက်ပေါ့နော်ဒါက table တစ်ခု online shopping ဆိုတဲ့ data တွေထဲမှာ item ဆိုတဲ့ table လေးတစ်ခုတွားတိစောက်ခြင်းဖြစ်ပါတယ်ပြီးဆို save လေးတစ်ချက်နှိပ်လိုက်ဒါက zen ထဲမှာရှိတဲ့ MySQL ထဲမှာ zen ထဲမှာရှိတဲ့ MySQL ထဲမှာကျွန်တော်တို့ item လေးတစ်ခု item table လေးတစ်ခုတိစောက်လိုက်ခြင်းဖြစ်ပါတယ်နော် zen ထဲမှာရှိတော့ MySQL SQL server ထဲမှာ online shopping ဆိုတဲ့ data တွေထဲမှာ item ဆိုတဲ့ table လေးတစ်ခုတိစောက်ခြင်းဖြစ်ပါတယ်နော်ဒီထိဆက်လုပ်ကြည့်ပေးပါဒီထိဆက်လုပ်ကြည့်မှဒီထိလုပ်ထားမှနောက်ထပ်ထပ်တင်မဲ့ lecture တွေကိုဆက်လုပ်လို့ရပါမယ်နားလည်မယ်နော်နောက်တစ်ပိုင်းအနေနဲ့ data သွင်းပုံသွင်းနည်းလေးဆက်ပြီးတော့ပြောပြပေးပါမယ်ကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်တကယ်လို့ CSH computer channel ကို subscribe မလုပ်ရသေးဘူး subscribe နှိပ်ပေးဖို့တောင်းဆိုပေးရသည်ကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်